เจซูรอเซนเอกมหาปันฑิตมโกเสียรอพระอาจารย์อมราปุราမျိုးမင်္ဂလာจิตตาธรรมยนต์จิบ่တွင်ตုံးเยสนละ 병ရတာပဲရှိတယ်အဲ့ရတဲ့ပုဂ္ဂိုလ်ကဒီနေ့ရောက်မှာမှန်ပါဗျာ ဒီကျင့်တွေမကျင့်လို့လို့မှတ်လိုက်ချင်ပါဘုရားဒီကျင့်တဲ့ကျင့်တဲ့ကျင့်တိုင်းကျင့်ကောင်းတဲ့လွတ်ရလွတ်ကြောင်းဖြစ်တဲ့အလုပ်တွေကိုဒကာသေးတို့ဒကာကျော်တို့ဥလာဘူးတို့မလုပ်လို့တွေ့ရတာလို့မှတ်လိုက်ချင်ပါဘုရားဒကာတော်မတို့ဘယ်ဘဝဘာဖြစ်လိမ့်မယ်ဟိုဘာဖြစ်တာဘုန်းကြီးကမပြောလို့ဘူးဖြစ်ပေမဲ့ဒကာများတို့ဇေယျမန္တနာလက်တွင်ကောင်းစင်ပြီးအလယမှာပဲခန္ဓာကိုယ်ကြီ
အစာရှိသည်နိုင်ဝါအစာရှိသည်ဘာပဲဖြစ်ဖြစ်အာယမအရတော့ဇေယမန္တနာလက်တွင်ကောင်းစင်ပြီးထိုးအာယမှာပဲအဲ့ဒါဖြစ်တာတော့အတူတူပဲအာယတာကတော့ဖြစ်တာကတော့ပြန်ပုံစံအမျိုးမျိုးဖြစ်ကြပါလိမ့်မယ်ကံစီမံလို့ကံစီမံလို့ပုံစံမျိုးမျိုးဖြစ်ကြပါလိမ့်မယ်အာယတဲ့နေရာဌာနကတော့ထူးသေးရဲ့ဒါကြောင့်ဘယပါမမဖြစ်ခြင်းပါနဲ့ဆိုတဲ့ဥစ္စာကိုဘယ်ပုဂ္ဂိုလ်မှမဖြစ်ခြင်းပါနဲ့ဖြစ်ခြင်းရင်သူတို့လည်းတွင်ကောင်းစင်ပြီးအားရပါလိမ့်မယ်မှန်ပါပါဘုရားဘုလားဝေဘာဖြစ်ဖို့သင့်နော်ဘာမှဖြစ်ဖို့မသိဘူးခန္ဓာဟူသည်ဘာမှဖြစ်ဖို့မသိဘူးမှန်ပါပါခန္ဓာလွန်ငြိမ်းသိမ့်တာသာအကောင်းဆုံးပဲလို့သုံးဖြတ်ချက်ချကြပါမှန်ပါပါခန္ဓာလွန်ငြိမ်းသိမ့်တာသာအကောင်းဆုံးပဲเออได้อย่างเดี๋ยวเวลามาลาไปแล้วเนาะสรอกกฎระมินีก็เน่แหละมาตัดตําโกรุฤเนี่ยเอ็งเฉยจริงกุ้งดัดเลยดัดอเมียวๆตัวตัดดินเนี่ยปิศีดินเนี่ยซีเปียพี่ต้ายพี่แห่ไปရှင်เมี้ยอ้าปะดาบ่เลยนะครับอารมณ์ก็ตะบงนี่ญิงอองต้ายพี่ปงกันเนี่ยปกกฤษีเปียนรู้ရှင်อ้าฤทธิ์เราเหมียเลยสรอสิอ๋องลูกနေလေကြောင်တော်ကြီးမှာကောသလမင်းကြီးကတတ်တံတော်ဘုရုတွေနဲ့ပြည့်စည်တယ်ရောလူစုပြီးကြလာထွက်လာထွက်လာတဲ့ခါကျဘုရားကျောင်းတော်သွားအောင်မှာပါပဲလေဆိုပြီးတတ်တံတော်ဘုရုတွေထားပြခဲ့ပြီးဘုရားကျောင်းတော်ဝင်သွားဘုရားမရတဲ့နေလေကြောင်တော်ကြီးတရားကြီးပဲကလာသရုံဘာထိတ်မှာဗိတ်သိမ့်စွန်းထားတဲ့မင်းဆိုတော့ဘုရားမင်းတို့ဤအားတွေမင်းတို့ဤဂုံတွေမင်းတို့ဤစွန့်ရည်တတ္တိကြည်ကြပုံတွေမင်းတို့ဤခန္ဓာကြည်ကြပုံတွေအလုံးလန့်ဖြန့်ပြီးဒီကလာသွားတတ္တရာကုန်းတရေတဲ့လေးတတ္တရာဖះရွှင်ငွေကြောက်တံပါရမီတွေလည်းဆဲရနေတင်ပြီးဒီလောက်ထီအောင်ပေါ်များတယ်ဆိုတာပြရပါတယ်ဗျာမင်းနဲ့တူအောင်လို့မင်းဤဂုံတွေပြရပါတယ်ဓမ္မသာလဲသကိုရမရသဘုံဆရှိသည်တို့ငြိမ်မှာဗျာဒါပြရင်တပိတော်ဘူးကျောင်းတော်ရောက်လာတယ်ဇရရှင်မြင်ကားတရားသိကြွားလုံးပြောချာမှန်ပါပါကြွားလုံးပြောချာတော့ဘုရားသခင်ကိုရမကြီးတရားကြီးတရားကြီးပိုင်တဲ့နယ်လေအမှန်တရားပါတယ်တဲ့အရှိကလူတယောက်ကသောတာမင်းကြီးပြောလာတယ်တဲ့အရှင်မင်းကြီးရှေ့ပိုင်းကလူတွေဖြင့်တောင်ကြီးတွေကြိတ်လာတာတယောက်မှမကြံဘူးကုံသေးကုံမေးရတာရှင်မင်းကြီးအရှင်မင်းကြီးတိုင်းနိုင်ငံကလူတွေကြိတ်နေတော့ရှင်မင်းကြီးဒီပဲလဲနဲ့ဘယ်လိုကာကွယ်မယ်ဆိုတာဆင်းနဲ့ပြင်ထားပါလို့အရှိကလူကပြောလိုက်မယ်မှန်ပါပါဘုရားအနောက်ကလူကလည်းတောင်ကြီးတွေကြိတ်လာပြီကောင်းငင်နဲ့မြဘေးလည်းဘက်ဆက်ကြော်လာဒီဘက်ဆက်ကြော်လာဒီကြားရှိတဲ့လူတွေအကုန်ကြိတ်ပြီးဒီကလာသွားကုန်မေးတာကိုယ်တိုင်လည်းတွေ့ခဲ့ပါတယ်ရှင်မင်းကြီးဓာရီကာကွယ်တော်မူပါကာကွယ်ရေးရှာတော်မူပါလို့ပြောတော့ထို့သူတောင်ဘက်ကမြောက်ဘက်ကလေးဘက်ကပြောကြမှန်ပါပါလေးဘက်ကလူတွေကပြောတော့ရှင်မင်းကြီးအခုတတ်တော်တော်ဘုရုရင်းနဲ့ရှင်ကျင်းသာကုန်းသက်ရေးသက်လေးသက်တွေနဲ့ဂိုင်းရှင်မင်းကြီးဘယ်လိုလုပ်ပြီးဒီကလာကာကွယ်မရုံလို့မေးလိုက်မှန်ပါပါဒီဃာရမတွေလည်း
Mimi đâu chát ra bán a cane, chivaka, siamarana, sure, dong yi a jay, lama, no faka la jay, dong baka jay, no baka jay. Kayama boko, a diao tebo, ya? Tibaka la siamarana, dong yin hello. Chivaka la siamarana, dong yin hello, dong baka la siamarana, dong yin hello. No baka la siamarana, dong yin hello, jama. Tiga gara marido, kanangawa, niya. Dạ, dòng như lưu lông lưu lấy bây giờ gà là tụi đồ vì anh nói vì anh này là chạy lưu xin vì anh đi lấy gà bốc vụ thì gà sẽ khăn anh ấy xí bảo mà vì anh mà nói là xong mà bà chế bia bì gà là xong xong nhân đồ mấy hoa bởi vì anh là bốn nhiều thì gà là mà rì mê rì bê rì gà là chạy qua cùng mình nó bà rì tụi mì rì là chạy mê lô lá nè bì mì mì gà là chạy mê lô lá nè bì Yamana dòng đi lê lông a liver gắn nhau bì gà la chopa mì yam chay nê rè tia margara mare velo chan lo velo quen lo velo bì bọc xi a yam lê so ra yaku chain chen ra bọc chain bì an chí dung yau đê chain mê so ra bì chá chen ra bọc bà chá lan e vino regara maru xe bạc dòng đi gà la regara maru yamana dòng đi gà la kana gói chê chá ra toro lê ku vê อะไรเส้นนี่เป็ดกุ้งบีนบกะดองจีก็ลาเอนบกะชื่อเรือเรือกุ้งจีดาเวดองบกะลาเรือดองจีก็ลาดองบกะชื่อเรือเรือกุ้งจีบีกาลาเหมี่ยวลาနေดาเวเหมี่ยวบกะดองจีก็แลเนี่ยเหมี่ยวบกะเรือเรือกุ้งจีบีดองเป็ดลาနေတော့บรรดาเมียจั่นเยเสียชื่อดีเอ้อ ရှင်မင်းကြီးကောသလမင်းကြီးရှင်မင်းကြီးကတော့တတ်တော်တော်ဘုရုရင်းနဲ့ပစ္စည်းတွေနဲ့မင်းတို့ဤအားပြရတယ်မင်းတို့ဤစွန့်ရည်သတ္တိပြရတယ်လို့ဆိုတော့ဒီလိုပဲအရှိဘက်ကလူကလာပြောမင်းနောက်ဘက်ကရှင်မင်းကြီးကာကွယ်ပေးပါလို့ဆိုလို့ရှိရင်ရှင်မင်းကြီးကိုယ်ကိုယ်လည်းရှင်မင်းကြီးကာကွယ်ပါတိုင်းပြည်သားလည်းကာကွယ်ပေးပါဆိုရင်ရှင်မင်းကြီးဘယ်လိုတတ်နိုင်မလဲလို့ဘုရားမေးလိုက်တယ်ဒါရင်ဒ
lông thâu lại đâu, phía khen gỗ lông nhà gì cả, đi đâu như lê lông chết bùa đem mà tên đi gà lô sở lấy xin, bè lô lô bì tắt đóng nó vô rưu rưu nè, cũng đã dễ ra lê ra măn đăng đi ơi. Măn đi ra lê nè, bè lô lô cà quà mà là ôm lô mê lạc chứ. Bè lô mà cà quà lô mê à bù phía rè, tụi bí đó, cà quà lô mê à rè, nì xó à mà bè, dâm mà sở lì à sở lè, chân đặc khu bè chán đô rè. ก็จ้ะครับท่านผู้ใหญ่ธรรมะฤาบาเนี่ยกาก๋วยจ้ะครับธรรมะสริยาสรธรรมะก็เตยสริยาก็ขึ้นอ่ะเนาะเตยขึ้นแล้วขึ้นเพียงขันธะ Tông dì bố mà nuôi cái lô tì bố vâng cái ả rì gà phiền phiền Đi mê dì rì à chứ đồ ta yô rì vế lô vế xung phía chạy xa bà rô Chứ đồ ta yô rì dì à mà nà bố rì mà vâng nuôi lô Lão rì nhục kẹp mê rì vế sở rạc mạ lạc bà Đã phiền chứ đồ tông dì lô tì Dì lô tì lô mê dì dì bố ái phía bì dì gà rà Nì gà rì bố ả rì gà rà mê bì dì gà rà nì rà Dhamma sở rì à sở rạc chín chứ đồ mê chín gà lô Trong dây bố mà chị dây bố vẫn gây ra đấy. Nó biến là đi trong dây lê lưng mà chê dẹp đấy. Dây mà bì màu. Chê dẹp là lũ bì màu. Nè bà ta bè lê bùng màu. Anh đã biến phải giá kênh cổ lâm là gì à? Chẳng có làm mình gì. Thế thì lô lê bè lê răng à lũ đê gà bió dạ vế xe mê nhì gà quê bê bà phía xong xọc bê bà phía xô tên bà nà lông rông rông bê lê đê bà. Dây mà sở dì à, nà tâm mà sở ปุญญกริยาปุญญสริยากุกละสริยาโซเรแม่นญาณปุญญาอย่าลุกผู้ไปสิดาเวะเด็ดเปลี่ยนดอกเปลี่ยนลุยจุยมะเมียนมาผู้พะยาลุเข้าเลยตะโพจะจะดาเปลี่ยนบุญญกริยาธรรมฤาเลยอีตองนี้ฤาเปลี่ยนตีๆลาไม่จ้ะครับบ่าเมอากูจ้ะมะดุมะเมียนมาผู้พะยาดาเปลี่ยนธรรมสริยามาตะบะโกษายาไม่สิบุเนาะ ยิ่งสิเนี่ยกาก๋วยลูกบ่ไม่เอาครับเอ้อถ้าสมมุติโทรอะไรลูกบ่ไม่เอาครับไม่เอาไม่เอากู
cô giờ là mà thằng nào cô chơi gì là chơi đó, ta thấy mình là tu trọng là tu chơi vậy, mấy mấy bà mà đấy, là vui thế, đại viên, thằng má sợ gì à, lông hoa đó ba, cô giờ thì à mấy chị bà phụ lục, có cái là mấy chị gái sao để đây, hôm nay cái cái thằng má thì mà là thằng má sợ gì à, lúc cô bé sẽ hôm nay không sống đấy, cái nhà đó là trong chơi bị thế cái là để mấy chị này nhá. Khán giả cô yêu ba đứa con mẹ gì để phiền công đà lên, đi bị đáp phiền gì đó, đi trong cái quê về luôn luôn nuôi ông, luôn nuôi ông, nuôi à bà mà lê luôn, nghe lời để khai trả là, thà mà xử lý à về phiền thua là, thà mà xử lý à xử ra để cái thà mà được để ăn chém mồ bà về, bà lâu chưa, để ăn chém này khai trả là phiền, để cái chỗ u la u la lỗ bà nữa. Thế ở trên này là khá giả lời xem nhé, đi khán là lô chân trong căn hà vô tạ, khán là gì gọi là đức phát tế sống mạng tư lụ, nọc thả mà lô chân, nọc thả mà lô chân là khán là lạ vạ, khán là lạ mà lạ rồi, thế à mà lạ nà, trong hà lông ngạ, phê quá chịp. Ồ, đà phiền, thế à chân mà, trong mạng sở rì à lô phê, cô giải à, á giải à, sẽ xí bê rõ rè, sô đà phiền, gà chua rà tế ưu lạ vô lô, xung bè chè xa bê rõ. Và số mà mình đóng lại vào này, đóng gì vui khán giả chú ai là linh mẹ số ra ra mà lại vào đó. Và số mà mình đóng gì vào này nó. Lúc phía vào lấy, nà phía vào lấy, vâng mà phía vào lấy, số ra đóng gì vui mà cố cố rành chích nuôi bì thì cả là vì vui vui nhà vào lấy, số ra tu tu vào lấy. Và lòng nhà số vào lấy, số ra bó là gì ạ? Gà ra mà, ô cô mà tì về mẹ lấy, đá gì ạ, cô ấm nhận ra chuyện này đó, hô bác cả. Lưu dịp tế xe vào đây bác thầy rộng, ô nà, xe mà nà nè bác tế tỏa ra. Xe bác cả lưu dịp tế tỏa ra không? Nó bác cả lưu dịp tế ra không? Trong chơi lưu tế ra gì bà là gà chú ấy. Ngu rì tế gà rà mà rì gò bè mà tử rô, sông gà yông mà bà lê mông sở. Rì trong chơi lưu tế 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 mà bè, bè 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 tế tế mà bè. Thu nè mù lạ. Ê dọ. Bà bè á gu dạ mà lê sù rèo sà, tì tì chà chà mạch chà bà. Bà á gu dạ mà. Thà mà sà rì yà sù rè, tì á chân nè lục phê rà gà chù ế á gu dạ xì đò rè. Dà chà ông bò hình dù rà gà rà mà rì mà bò bò. Mà tì tì áo sù bì rì kà là kò tà là tà nhò bù thô bì rì kà là tà gà thà bà gà tà nhò kò tà là tà nhì khò rè nì á thà nà mà kò tà là mì nì chua lông rì rà gà tì nì á chà rì. Tôi sẽ đi đến nơi cao quay lúc đó. Tôi sẽ bà ra xe mà nó là tôi chạy nơi ra vũ vậy. Tôi sẽ đi đến cái là sớt đi lại chạy khả nhập ấy. Mà lúc đó bà lúc kê này đi. Lúc đó bà lúc đại biểu chú. Thấy cô bấy bê tôi bị mê lúc đẹp bà cô. Mê á bia á ra bia sẽ bị tất cả nó bố rút đến tôi anh đi cái hòn giá thuật là ra vũ. Thế là mà rồi, hàm nhớ là thật kìa rồi, cũng biểu rồi. Thế là mà nó, trong dây quê mà rồi, tu cố ra em về thì vô vô nhập. Tu ta trong ngôn đồ vô rưu thì có. Cô vô nhập mà về thì gà chua vô lúc mà bà lì. Ê ra đi nhận thấy gì đâu mà. Cái bà chết nhà mà rông về rồi, thơ mà xảy ra. Thế là chết mù, lúc ta lên chỗ đồ lùi ế chú ế xí bà rồi để xô ra. Thế thì xa chá mà bà. Bà lâu chá em. Thế hả chân lại đẹp khá chá rõ. Khán đá cô. Chân lại đẹp khá chá khán đá cô. Đúc khá thức sáng mang thị ông. Chân lại kéo được khá thức đúc khá. Đúc khá thức sáng mang thị ra. Đúc khá thức sáng hữu bài mẹ nên thị là rõ. Lô chân thế là. Lô chân nó. Đi khán đá. Vì nó khán đá giá thế. Mấy hả rõ. Đi đồng như lê bà cả chê nhá rõ. Khán đá chí rõ bà cổ tá chê khán rõ. Khán đá mà chí rõ bà cổ mà. Chế mà khán giả là gà tế giá bí thị gà là nế rẻ đuế đẻ. Thế gà ra mà rồi trong dây quê. Lột lối ảm chứ đủ phá lâu ảm hòa rồi. Thầm hả sử dị à, tế hả chân này lục phê xí rồi đấy. Ê rồi, trong dây quê mà tế rẻ bà cổ lê gà chú rồi mê phê rê rõ cổ mì nó. Trong dây quê mà bà khán giả thô á lê à đấy. Càng chứ đủ gà cụ, em năng càng càng trong tiền bí thị gà là. Trong dây quê mà đi đi khá ta chơi khá mẹ nó và chơi mà khán đau vui sổ rẻ chất đồng mà thầm mát sử dị à lúc bà xì thà. Tô tô thế ạ thầm mát rú. Tô tô thế ạ.
ကိုယ်အတွက်စဉ်းစားနော်မှန်ပါဗျာနောက်ကတည်းကဒီကိုယ်အတွက်စဉ်းစားမိဘူးနော်မှန်ပါဗျာတော်တော်သေးရဲ့မှန်ပါဗျာတောင်းကြီးကိုလွတ်လွတ်တဲ့ဥစ္စာခန္ဓာမရှိတဲ့လောက်အလုပ်ကိုထုတ်လုပ်တော့မယ်မရှိနိုင်တော့ဩော်ဒါဖြင့်ခန္ဓာမရှိတဲ့ဓမ္မစရိယာအကျင့်ကိုပဲကျွတ်တို့ အာကိုရအစ်အမှန်ဖြစ်တယ်ဆိုပြီးဆုံးတဲ့ချက်ချရပါလို့မှန်ပါဗျာသဘောပါမှန်ပါဗျာခန္ဓာမရှိတဲ့အလုပ်ဒီသာလဲတောင်ကြီးပွဲမှာလွတ်လွဲနိုင်တဲ့ဤပဲမှန်ပါဗျာဉာဏ်ဉာဏ်ဒီကဖြင့်ခန္ဓာတွေထပ်ပြီးတကယ်လာဗျံမီတောင်ကြီးလဲလုံးကညံ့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 ရှိလိုက်တဲ့အခါကျတော့လွေရဲ့ကျွေရဲ့ရှိသေးရဲ့မရှိပါဘူးအေးဒါကြောင့်ဘုရားကြိုးစားနားမသာရင်တနေ့တစ်မျိုးဆိုလိုပဲသံ
mà rồi xem mẹ đâu na mà đan này u ô là bỏ về ông chỉ là về nó bỏ ra về nó ô bỏ về ông chỉ là về đông chết ra khang yên quay chỉ là về đông mà lười ấy của cha đông đường ừ rồi về nhà này lăn ra bỏ đi ba chân nhà mà thầm mà thầy ra chân số ra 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 mà rồi chú lưu lê lê thầy thầy chăm mà bí thầy gà làm nê bán hè mình khán đáp chết biết miếng lô phô mình khán đáp chết biết mong hóng lô phô mình khán đáp chết mà lô chân ông đốc cả thầy xa mang đi vô đốc cả thầy tí lệ khá chá lô chân đốc cả thầy xa chân nọc xa yá ông hòa lạ đốc cả thầy xa khán đáp chết mà lạ rau bê đông ngạ bê đô la chân nhá gò lê chân nắp bốc cổ thầy chết phụ vệ khán đáp mà lô chân nắp bốc cổ mà khán đáp mà xí lô chết xìa mà xí lô tu hình chân đồng chí bơ mà lô lô ai qua về bó sau này nếp hẳn tui yếu quá thầy nên gái chú ấy bó lọc thi hồng chết đủ dì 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 lô đi đấy sau đó bó là chá anh đà phiền gái rô mà rô chú ra chá bà chú đồng chí bơ lô lô ai rèn nì gù vè á gù á ra chá chá bà chú sau đó đi đi á rô vè lông tù bó rù xông bè chá chá bà chú xem hả không dì đà phiền gái rô mà rô đồng chí của lô lô ấy là ni cô kiên biểu cho bà chú được sửa đấm ma sư ya lục đấm ma cái tia sư ya cái chân nhà mày thấy ở trên đây lục mà là khổ cô ya ác tha ya đồng chí của mà lô lô ấy là ni ya mà chỉ này mới sửa ra ai cần đi thì cái gì bị thì cái là như thế phiền đấm ma sư ya lục hay cô ta đi đồng chí sư ya là đấm ma sư ya lục tại đâu mà cô ta mới lên chế bà này khi mà này sửa đồng chí của mà lô lô ấy ông sửa lên xem bê lô khai nhà mày cô cô ta nào bà đấy cô cô cái nông nhà chị bà đấy cho nên là bà lâu nhà mày mà sửa đi à vậy chứ nhà mày sửa ra được bao giờ mày cô mày sửa tiếng ngài đi lên ta nào bà đấy lúc sửa lên xem trong cái bữa mà lô lô đấy đó mà sửa đi à ní cô bé khi mà được tay đón nhà bố bé bố già cái đã biết cái đó mà được đó mà sửa đi à ubi à già bà chú thầm sư đi à bia rồi mà cái đó mà rồi lúc đấy đi bia rồi mà sư đó phải nghe biểu cái đó cả tam huệ cả luôn mà bà ô mà lối nhà ta không bảo lối nhà là sư thế bà là sư đó bỏ là bỏ nhà ta tam nhà cả đi lối xe công này là mất đi cái đó mà cái là ní cái là cô này xe cô cái là tại đâu mà sư bà cái cái gì này ra này mà xe đó xa đó bây giờ là tâm nhìn nhận này đuổi nếu bây giờ là xin là được cái gì mà giả hủ vũ rồi bây giờ khá là con khám nhá được con khá là xoan hùng con này khá xe đó mà khá là con ông hùng con này chung này khá phiền để tôi cho ồ quá cần là trong giây vua mà bây giờ này thì cái là gì bê đi đi cái bây giờ mà sử dụng lâu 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 xe mà dễ vũ rồi xử lại xa phải giá cả mấy lâu có cái là mấy gì cả phải phía thá bỏ bê ra chào dù ra phiền bốc cổ mà dưới chết trả đi ý kháng tí thì cái tiếp sinh thì tôi chẳng đó mà sẽ đi à lúc phải lúc chạp bà chú bà lúc chạm cái đó phiền cô cố thế nào là bà lúc bà mấy ê cô ta thân đi thế nào là cô khiến bóng mà cô chấm nhận nụ bà rơi xuyên hồ bà lúc chạm bà lúc chạm bà lúc chạm cái đó thì ai đó vừa làm được cái đó mà rồi cô ta thường đi cô khen mong yêu cha
Go to Dana, mammy, swim in Yaragari, a Kongana, Shin, Shin. Hey, the Masaria Marva came, you met Missy Woo. The Masaria Marva came, you met Missy Woo, so that they did that, Mabi. Go, go, let that go, Maro. Shimla? Eh, said Kayan, need a book, really? Thank you, Mabe, so. Who got a mini madada on the Buru in a decision at 12? I like this. Madame and Bahuvia to show out of it. The Mazaria, Marva, Jana, Bama, Madame and Uvia, do go in down with Saint Kanagi. Era Jow. We know the Gadamari, Baba, Aguia, I say, Sivalina. They eat you, Pione, Varen. ဒါမှမဟုတ်ရာသမင်းညာနာနဲ့မထောင်နဲ့လို့တခါပြဖုန်းကြီးကပြောတာအသားကြီးပြောတာလားဟုတ်ပါဘူးဗျာဒီတောင်ကြီးကလိမ့်လိမ့်လာပြီးကြိတ်တော်မယ်မှန်ပါဗျာဓမ္မစရိယာကိုယ်ကလက်ကင်မရှိသေးလို့ရှင်ဖြင့်ဒီတောင်ကြီးဘုရားမှာသေးရလို့ရှင်တောင်ကြီးလို့သေးရပါတယ်ဆိုတော့သရဗျာဒီမရဏနဲ့သေးရတယ်ဆိုရဲကူကအင်းဒါလာကြီးကလိုက်ကြီးခဲခဲလာကြီးရဆိုဒေါမနသာနဲ့သေးပြီးပုဂ္ဂိုလ်တစ်မျိုးဖ
င်ကြတယ်လို့ဝေဟိုတောင်ကြပဲကောဖြစ်တော့ဘာသူသေးဘုရားအဲ့ဒါတွေသေသေးချာချာသိတော့မှာဩငါတို့ရေးဒီကားလို့ဆင်ဖြင့်ဒီတောင်လေးလုံးကြားကလွေရေးကျွေရဓမ္မစရိယာအလုတ်ဖဲလို့ဘုရားကလည်းဟောကောသရမင်းကြီးကလည်းထောက်ခံရဲ့ပေးဒကာရကျွေကျန်တဲ့ဘာငေါဆက်တွေကလည်းမကဲနိုင်ဘူးဗျာအင်းဒီတိုက်တွေကရောမကဲနိုင်ဘူးဗျာမကဲနိုင်သူတို့ကလည်းအကျိတ်ခံရဘူးဗျာတိုက်တွေလည်းအိုးရက်ကားတွေလည်းအိုးရက်ပစ္စည်းတွေကလည်းအိုးရက်ကိုရသူတို့ကလည်းတောင်ကြီးပွဲတွေကတောင်ကြီးပွဲခံနေရတာပဲအဲ့တော့ကိုဟာကိုထားတယ်တောင်ကိုကျိတ်နေတော့ကိုယ်လည်းအကျိတ်ခံရဆိုတော့ဘယ်သူကအန္တရာယ်ကင်းလို့ဝေရှင်းသေးဘူးကဲဒါပြန်အန္တရာယ်ကင်းလို့ဘေးရှင်းတဲ့ဤရဖြင့်တရားဓမ္မတို့ဓမ္မစရိယာမှတပါမရှိပါဘူးတဲ့မှန်ပါဗျာဘာလို့မှန်ပါဗျာပေါ်ကြတယ်နော်မှန်ပါဗျာကဲဒါပြန်ဓမ္မစရိယာပြကြပါစို့တဲ့တရားဓမ္မတွေခုနောက်ပြမယ်ဓမ္မစရိယာအလုပ်ပါကိုတောင်ကြီးပွဲမှာကိုလွန်လွလွဲနိုင်တဲ့ဤဖြစ်လို့ဩအရေးပကြီးဒီလောက်ကိုမှတ်ပြီးအရေးပကြီးလောက်ပါမယ်လောက်ဟာအခုနောက်နိုင်ဘက်ပြောမယ်အလုပ်ပါလားလို့မှတ်ပါမှန်ပါဗျာအရင်နိုင်ဘက်အခုနိုင်ဘက်ရှိသွားပြီအခုနိုင်ဘက်ပြောခဲ့တာကခင်ဗျားတို့မသိလို့ခေါ်ပြောတာမှန်ပါဗျာနောက်နိုင်ဘက်ပြောမှာသိပြီးသားမို့ရုံးကထွက်ရမှာမှန်ပါဗျာအရင်နိုင်ဘက်ပြောခဲ့တာကဩခင်ဗျားတို့ကဘာမှမသိဘူးတောင်ကြီးတောင်နေလာနေပြီဆိုတာလည်းမသိဘူးလဲဒီလွေရွေရဲလည်းမရှာတော့မသိတာကလွန်နေလို့မသိတာသိအောင်ပြောတာနောက်နိုင်ဘက်ပြောမှာကသီဝိသပုဂ္ဂိုလ်ကြီးလွေရွေရဲရှောင်းနီးဒိဋ္ဌိပြတာပါလွေရွေရဲရှောင်းနီးဒိဋ္ဌိပြတာပါလို့သိချာမှတ်ပါแกบลาเยจีโนนาวนายเวกะบาเดเอลุเยจุเยช่องนี้เด้งนี้โซรอออันตระกินเปชินเนนี่กะนาวนายเวกะมาบาล่ะมูลนายเวกะชาตมาฮ้อแกดากะโจกะไม่ติโลบามาโจมาอันตระกินมีเปชินนี่แหละทินโลเวไม่ชินจังติอ๋องเปียวอ่ะပေါ်ရပေါ်ပါဗျာကဲသေပြီဆရာကြီးဆိုင်တော့ရှောင်းနီးဒိန်းကြီးလွန်နီးကျွန်းကြီးကိုဖြင့်သေသေးချာချာပြပါတော့မယ်မှန်ပါဗျာသေချာပြတော့မယ်ဆိုတော့ဒကာဓမ္မတို့ရှင်သာရိပုတ္တရာနဲ့ရှင်ခွတ်တိလကမေးတယ်ရှင်ခွတ်တိလကမေးသမားရှင်သာရိပုတ္တရာကဖြေသမားနော်မှန်ပါဗျာဘယ်လိုမေးလိုက်တုန်းဆိုတော့ဇေယမရဏသည်ရှင်ခွတ်တိကမေးလိုက်တယ်မင်းမိပြူတာလားဖရာလို့ရှင်သရိပုတ္တရာရှင်သရိပုတ္တရာမဲလိုက်ပါဘုရားဇေယမရဏဆိုတဲ့တောင်ကြီးနှလုံးဟာဖရာမင်းမိပြူလို့ဖြစ်တာလားလို့မဲလိုက်ပါအဲ့ဒါရှင်သရိပုတ္တရာမဟုတ်ပါဘူးကွာဘုရားသဘောကျပါဘုရားဒါပြန်ဗျာဒီဇေယမရဏသူတော်ဘာပြူလို့ဒီတောင်ကြီးတွေဟာဖြစ်ပြီးတပည့်တော်တို့အကျိတ်ခံရတာလားလို့မဲလိုက်ပြန်ဘုရားဒီလိုမဲတော့လည်းဘယ်နဲ့ရောဘုရား
ဒါပြန်ဇေယမန္နာဒီကတောင်ကြီးတွေဒီကားလို့ဆိုလို့ရှိရင်တပည့်တော်တို့ကြိတ်တာမိမိသူတော်ဘာနှုတ်သားပြုလို့အကြိတ်ခံရတာလားမှန်ပါဗျာဒီလိုလည်းမဟုတ်ဘူးတဲ့နော်ဒါပြန်သူ့ဟာသူပေါ်ပြီးသူ့ဟာသူကြိတ်ရှင်တယ်လို့ကြိတ်နေတာပဲလားလို့မဲလိုက်ပြန်မှန်ပါဗျာဟုတ်ပါဘူးတဲ့ဒါကလည်းမှားတယ်ဇေယမန္နာဆိုတဲ့တောင်ကြီးကြိတ်ပွဲဒီကားလို့ဆိုရင်မိမိကြောင့်မိမိပြုလို့လို့မိမိကြိတ
သူတော်ဘာနှုတ်သားပေါင်းပြီးဒီကံလဲကြံသေးလို့မိမိစိတ်ခံရတာရောမဟုတ်ပါဘူးဟာအလိုလိုလာစိတ်နေတာပဲဆိုရင်ရောမဟုတ်ပါဘူးရှင်ကိုရိကရဆိုပြီးရှင်သာရိပုတ္တရာကဇာတိစုတောင်းတဲ့ပုဂ္ဂိုလ်မှရတာကွာဟောပေါ်ပြီပေါ်ပြီဘာလဲဒကာဓမ္မလဲဒကာကျွေးဣန္ဒိယကျိုက်အင်းဘယ်ဘွားဒီဘွားသုတေမနေသေးလုံးရဘယ်ဘွားဘာဖြစ်ရဘာလို့ဆိုတော့ဇာတိစုတောင်းပြန်ပြီမှန်ပါဗျာအဲ့ဒီဇာတိစုတောင်းတဲ့ဇာတိကြောင့်ကြိတ်ခံရတာကွာမှန်ပါဗျာဇာတိကြောင့်ဘုရားမရဏဖြစ်တာဟုတ်မှန်ပါဗျာသဘောကျအင်းဘယ်နေကြောင့်ဒီတောင်းကြိတ်ပွဲကြီးမှာအနှွဲခံရပါလိမ့်မလို့ဆိုတော့ဇာတိကိုဒကာရမတွေကအင်းစုတောင်းပြီလို့ဝါခန္ဓာ၅ပါးရပါသေးလို့စုတောင်းပြီလို့ဇာမရဏတောင်ကြီးတွေကကြိတ်ဖြစ်တာတဲ့မှန်ပါဗျာသဘောပါကြအင်းဘာဖြစ်လို့ကြိတ်ခံရပါလိမ့်ဒကာကျွဲပဲဘုရားများသွားမတောင်းနိုင်နော်မှန်ပါဗျာဒကာသေးမတောင်းနိုင်နော်မှန်ပါဗျာသင်္ကန်းညာဒကာသားတွေတမီးတွေလည်းမှားပါမှန်ပါဟေးပဲဘုရားဘာဖြစ်ရပါလိမ့်မတောင်းမှန်နဲ့ကွာတောင်ကြီးပွဲမှာသေရပါလို့ဤဆိုရန်နဲ့အတူတူတဲ့ကွာဒီရေလေပြောကြမှာသူတို့ကရောင်တောင်တောင်လုံးနေလို့ရှိရင်ဘုလားကူရေလေပြောကြမှာမှန်ပါဗျာဒကာကျဲကိုသာသမီတွေချစ်ခင်ရင်းနေတဲ့ပုဂ္ဂိုလ်တွေဘယ်ဘဝမှာဆူမတော့မေးမင်းဆူတောင်းလို့ရှိရင်ဇာတိကြောင့်ကြိတ်ခံရတာဇာတိရှိတဲ့ပုဂ္ဂိုလ်မှာဇာမရဏကကြိတ်ကြတဲ့မှန်ပါဗျာဇာတိမရှိတဲ့ပုဂ္ဂိုလ်မှာမှန်ပါဗျာဘယ်နည်းနဲ့မှမကြိတ်ဘူးဆိုတော့ကိုဆူတောင်းတဲ့ကိုကြိတ်ခံရတာမှန်ပါဗျာဘယ်လိုပါလိမ့်လဲနာလိုက်တာနာလိုက်တာနာလိုက်တာတကယ်ကျွဲမသိတဲ့ပုဂ္ဂိုလ်များနာလိုက်တဲ့ဖြစ်ဖြစ်မှန်ပါဗျာအခုတောင်ကြီးပွဲကလည်းလို့ဟိုတောင်ကြီးပွဲကိုခံရပါလို့ဤမှန်ပါဗျာအခုတောင်ကြီးပွဲလည်းသိရပြီမှန်ပါဗျာနောက်တောင်ကြီးပွဲကိုပဲကိုယ်ကိုယ်တိုင်ခံရပါလို့ဤဆိုတဲ့နဲ့ကိုမထူပါဘူးဗျာတကယ်တည်းဒီလောက်တော့မိုက်လုံးဘူးလားမှန်ပါဗျာအဲ့ဒါကြောင့်ခင်ဗျားတို့သားတွေသမီးတွေဆွေတွေမျိုးတွေမိတ်ဆွေတွေသင်္ကားတွေအဲအမတန်ရင်းနှီးကြပါဘုရားဘယ်ဘဝမှာစုံတောင်းနေတောင်းနေလို့ရှိရင်တောင်းကြီးဘွဲကိုယ်တိုင်ခံရတာပဲမှန်ပါဗျာဇာမဏတောင်းကြီးတွေကချိတ်တော်မှာဘူးလွတ်ပါမလားအေးဒါတွေသိတော်မှာဩဆရာသမားကောင်းသိလို့ပါကလားဆိုတော့တကယ်ကျအပေါ်ကြီးပေါ်လာတယ်မှန်ပါဗျာပေါ်လာဘူးလားပေါ်ပါဗျာစဉ်းစားကြပါစဉ်းစားကြပါခင်ဗျားတို့သေးသေးချာချာစဉ်းစားမှာဩလမ်းပြကောင်းများလွှဲရင်ဖြင့်ကိုကျိုးမှာကြီးကျယ်နေပါလားဆိုတာပေါ်လာပေါ်ပါဗျာလမ်းပြကောင်းလွှဲရင်လေကိုကျိုးနေပါဗျာကိုကျိုးမှာအကြီးကျယ်တော့မှန်ပါဗျာနင်းနေလေးနေတာကြီးကျယ်နေတာလားကြီးကျယ်ပါဗျာတောင်ကြီးကိုရောက်သွားတာရောက်သွားပါဗျာအခုတောင်ကြီးသေးတာအားမရလို့နောက်တောင်ကြီးသေးရပါလို့ဤဒီမရောက်ဘူးလားမရောက်ပါဘူးခင်ဗျာကဲဒါကအယုတ်ဆိုးတာဖြင့်တန်းခုန်ပုံပါပါခင်ဗျာမဆိုးဘူးလားခင်ဗျာဒါညာဖြင့်ဒကာရမတို့ဇီဇာတိဟာပဲခန္ဓာ၅ပါးပေါ့ဗျာမှန်ပါဗျာဇာတိပဲကလာပါလိမ့်မရောလို့မေးတဲ့ခါကြတော့မှဒကာရမတို့သိတဲ့အတိုင်းနဲ့ဒီဘက်ကဇာမရဏထားပါလားနော်ဇာမရဏတောင်ကြီးတွေရှိလို့ဇာတိရတဲ့ပုဂ္ဂိုလ်ကြိတ်ခံရမှန်ပါဗျာဒီဇာတိပဲလာပါလိမ့်မလို့ကမ္မဘောရလားသဘောကျအဲ့တော့တို့တို့ပဲဒကာရမတွေဝိပဿနာလဲရှုတာအောင်သဘောလဲပေါအောင်ဝိညာဏပြည့်စရာဒါကဝိညာဉ်ကြောင့်ဝိညာဉ်ဆိုတဲ့စိတ်နော်ဟောဒီဘက်ကနာယုတ်ဖြစ်တယ်ဝိညာဏပြည့်စရာနာမရူပံဆိုတာသဘောကျဩဒါဖြင့်စိတ်ကဝိညာဉ်နဲ့ခန္ဓာစေသိနဲ့ယုတ်ကနာမယူပန်းဆိုတော့မသိကြဘူးလားဟုတ်ပါဘူးဗျာ။အဝိညာဉ်ရောက်နာယုတ်ဖြစ်တယ်နော်။ဟုတ်ပါဘူးဗျာ။ကဲဒါကဓာရီနောက်ဆုံးမေးလာရင်ရှင်နေမှာဆိုလို့ဒီနာယုတ်ကြောင့်လဲဝိညာဉ်ဖြစ်တယ်။ဟုတ်ပါဘူးဗျာ
သဘောကျဒါဖြင့်ဝိညာဏဖြစ်เสียပြန်လဲနာမရူပဖြစ်เสียဝိညာဏဒါလေးမှတ်ထားဤသမ္မာဒဂါရမတို့ဝိညာဏဖြစ်เสียနာမရူပဖြစ်เสียဩဒါဖြင့်ဒဂါရမတို့ဝိညာဉ်ကြောင့်နာယုတ်နာယုတ်ကြောင့်ဝိညာဉ်ဆိုတော့သူတို့ဟာအချင်းချင်းလဲပြီးကျေစုပြုနေကြဘူးဒါဖြင့်ဝိညာဉ်ကြောင့်နာယုတ်နာယုတ်ကြောင့်ဝိညာဉ်ဆိုတော့ဩပေါင်းလိုက်တဲ့အခါကျတော့ဒဂါရမတွေသိပြီးသားထားတော့ခန္ဓာ၅ပါးမှန်ပါပါဝိညာဉ်နာယုတ်ကိုပေါင်းလိုက်ရင်မှန်ပါပါဩခန္ဓာ၅ပါးသွားဖြစ်ဒါဖြင့်ခန္ဓာ၅ပါးမှာဒဂါရမတွေကမှတ်ကြသူတော့တဲ့ဩစိတ်ဖြစ်လို့ရှိရင်လည်းကျန်တဲ့၄ပါးဖြစ်တာကျန်တဲ့၄ပါးဖြစ်ရင်လည်းစိတ်များပြည့်သွားရင်ကျန်တဲ့၄ပါးကျန်ရုံမှာကျန်တဲ့၄ပါးတည်းကတဘာဘာပြည့်တယ်ကွာစိတ်ကျန်ရုံမှာအဲ့ဒါလောကီဥမာကိုပြောလိုက်ရှင်သာရိပုတ္တရာကနလကလာဘီသုတ်ဆိုတာဒါပါပဲဥမာပဲတော်တဲ့ကမြင်သားကကျူပင်လေးတွေလက်သုတ်စားလောက်စီးပြီးနှစ်စီးလောက်တကယ်သိက်ကစီးထားတာပေါ့နော်ဒီပြီးအဖျားလေးကျင်တည်ပြီးဒီကလာအရင်ကခါကားကားထောင်ထားလိုက်တာပေါ့ဟုတ်ပါဘူးဗျာတစည်းဆွဲလိုက်ရင်တစည်းကနေပါ့မနေပါဘူးဗျာတကောကတစည်းကတစည်းမင်းနေတာမင်းနေပါဗျာမင်းမလဲထုံနေလူပဲတဲ့ခန္ဓာ၅ပါးတပါးပြက်လို့ရှိရင်လည်းကျန်တယ်ပြက်တာပဲဟုတ်ပါဘူးဗျာတပါးပြက်လို့ရှိရင်အဲนครဆိုင်နေดีနေတာပဲတခုပြက်သွားရင်ကျန်တာတွေကပြက်ပါဗျာဒါဖြင့်ဒဂါရမတို့တဲ့ဒီကနငါးပါးဖြစ်ပြက်ကိုจิตတို့မြင်အောင်ကြည့်ရတယ်မှန်ပါပါဘုရားဒီကနငါးပါးဖြစ်ပြက်ကိုမြင်အောင်ကြည့်ရပါဘုရားဒီကနငါးပါးဖြစ်ပြက်ကိုจิตတို့အဲနာယဝိညာဉ်တည်းနာမရူပဖြစ်เสียဝိညာဏဝိညာဏဖြစ်เสียနာမိပံပါဠိလိုတော့ပေါ့ဗျာจิตတို့သိပြီးသားတဲ့သွန်လိုက်တော့ခန္ဓာငါးပါးပြန်ရောက်ဩဒီခန္ဓာငါးပါးဤပြည့်စုံဘုံမြင်အောင်ပြနိုင်တဲ့ပုဂ္ဂိုလ်မောင်းအောင်ပြနိုင်တဲ့ပုဂ္ဂိုလ်ဘာပါလိမ့်မှန်ပါပါဘုရားဓမ္မရိကပုဂ္ဂိုလ်တော့ရှင်းသွားပြီဓမ္မနုပတိဒီတရားကျင့်တဲ့ပုဂ္ဂိုလ်ဆိုတော့ဘာရုံလို့မေးလိုက်ပြန်နေရှင်ခုတိကကနော်ဒါကဓမ္မရိကတော့ပြန်ဒီကဏ္ဍ၅ပါးဤတစ်ခုလဲရောအကုန်လဲတာကိုဟောလို့ဒကာဓမ္မရိကကျင့်နိုင်ပါမူကသိအောင်ဟောနိုင်ပါမူကဓမ္မရိကဤစွန့်ရည်အကောင်းဆုံးပဲသဘောပါကြဒါဖြင့်တရားနာတဲ့ပုဂ္ဂိုလ်ဘက်ကတော့ဒီကံငါးပါးဤတစ်ခုပြည့်ရင်အကုန်ပြည့်တာဆိုတာညာနဲ့မြောင်ကြည့်နိုင်လို့ရှိရင်ဓမ္မအမှုဓမ္မပฏิပတ်တိပုဂ္ဂိုလ်မြောင်ဟောနိုင်တဲ့ပုဂ္ဂိုလ်ကဓမ္မအဓိကမြောင်ကြည့်နိုင်တဲ့ပုဂ္ဂိုလ်ကဓမ္မအမှုဓမ္မပฏิပတ်တိဓမ္မအမှုဓမ္မပฏิပတ်တိပုဂ္ဂိုလ်သဘောကျမြောင်ဟောနိုင်တဲ့ပုဂ္ဂိုလ်ကမြောင်ကြည့်နိုင်တဲ့ပုဂ္ဂိုလ်ကသဘောကျအဲ့ဒီတော့ဒီခန္ဓာ၅ပါးကိုကြည်ပြီးဒီကရကာယမဲ့ဖြင့်လိုခြင်းတရားကြီးရခြင်းများမရှိပါဘူးဆိုပြီးဒီကရဒုက္ခပိုင်းခြားပြီးဒီကရသူ့ဘောဆွဲလန်းတဲ့ဥပါဒံချုပ်အောင်ကျင့်နိုင်တဲ့ပုဂ္ဂိုလ်ကယခုဘဝနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်ဒါပြန်ဥပါဒံချုပ်အောင်ကျင့်နိုင်တဲ့ပုဂ္ဂိုလ်ကဘာတဲ့ဗျာဒိဋ္ဌိဓမ္မနိဗ္ဗာန်ပုဂ္ဂိုလ်တဲ့တကကြွေရဒါသရဏသံယုတ်นิรันดรภาคตันยุคปาลีတော်လို့မှတ်လိုက်ကြမှာเนาะဒါဖြင့်ခန္ဓာ၅ပါးတစ်ခုပြည့်ရဲ့တစ်ခုပြည့်တာကိုဒဂါရမတို့မြင်အောင်မောအောင်ဟောနိုင်တဲ့ပုဂ္ဂိုလ်ဘာဆိုကြမှာဒါမြင်နဲ့မောအောင်ဟောလို့ဒဂါရမတွေလည်းမြင်မုန်းတဲ့ပြင့်ကိုကျင့်နိုင်ကြလို့ရှင်းရပါတယ်ဓမ္မာနုဓမ္မပฏิပတ်တိပုဂ္ဂိုလ်ခမည်းတော်ဘက်ကเนาะဂိုင်းဓမ္မာနုဓမ္မပฏิပတ်တိပုဂ္ဂိုလ်ဖြစ်ပါပြီတဲ့ဒီကံငါးပါးကိုဤကဲ့သို့မြင်သောကြောင့်သူ့ကိုပြမလို့ခြင်းပါဘူးမရခြင်းပါဘူးမဆွဲလန်းတော့ပါဘူးကြောင်ကျင့်နိုင်တဲ့ပုဂ္ဂိုလ်ကဒိဋ္ဌာရမနိဗ္ဗာန်ပုဂ္ဂိုလ်ဘယ်လိုမှတ်ကြမလဲဒိဋ္ဌာရမနိဗ္ဗာန်ပုဂ္ဂိုလ်ဆိုတာသဘောကျအဲ့ဒီမှာသေချာဟောထားသောကြောင့်ငါးဒီဘုရားနိဗ္ဗာန်မရပါမလားဆိုတာဖြုတ်ချာဩငါးဒီဘုရားမတို့ကပါရမီကနေနေเสียธรรมะก็เลยฮ้อชะบาเยทุกข์บารมีก็แน่ๆขึ้นนี่แหละโหลดิโลไม่อยู่บ้านเนี่ยครับซึ้งซะจริงๆพุ่นนี่บักก็เลย
The Kubia, a Kumbia, the Kubia, Kumbia, sort of Chibiago, Mia Horning, look, more Horning, more Horning, and by the room. Come out of the Chibiago, Mia Mong, Chennaian. Mia Mong, the Magau, Malojan, and Yan Yao, Chennaian, Lucian, by the room. They got a man, neighbor, not book. They got a more so that the Yakuwa, neighbor, Yara book. ဆိုတော့နိဗ္ဗာန်ဒီတရားဓမ္မတို့ဒီပါဠိတော်တွေထောက်ပြီးတကားလာကြည့်လိုက်တဲ့အခါကျတော့ဖြင့်ယခုဘုရားနိဗ္ဗာန်မှာရပါမလားဆိုတော့အိုးမလို့ကြောင်းသားကြီးနိဗ္ဗာန်ရတာပဲမလို့ကြောင်းသားပြီးရပါဘုရားမရအောင်လဲမရအောင်ဩော်ဒါဖြင့်တို့ပါရမီကများဘယ်လိုများရှိတယ်ကံကြီးတွေများထိုင်နေသလားပါရမီတွေကလိုများနေသလားဆိုတာမတွေးပါနဲ့တဏ္ဍာမကဆရာဘုန်းကြီးက တခုပြေရင်အကုန်ပြတ်တယ်ကျူစီဟောတာဆိုတော့ကျူစီကိုဥမာပြပြီးရှင်သာရိပုတ္တရာပြလို့နော်ပြပါဗျာဂျမကုဋေကပြလို့တခုပြေရင်အကုန်ပြတ်တယ်တခုပြေရင်အကုန်ပြပါဗျာအဲ့ဒါသိအောင်ဟောလို့ဖြစ်ပြတယ်ကိုမြင်တယ်ဖြစ်ပြတယ်ကိုမောင်းအောင်ဟောနိုင်ရင်ဘာပုဂ္ဂိုလ်တဲ့လို့ပြပါဗျာခင်ဗျားတို့ကလည်းဖြစ်ပြတယ်ကမြင်မြင်မောင်းအောင်ကျင့်နိုင်တဲ့ပုဂ္ဂိုလ်ဆိုတော့ဘာပုဂ္ဂိုလ
Cái đấy đó là mà nếu bạn nào bốc cuốn sách ra cái đấy chưa biết được không? Mà lúc đó nó bảo cứ sách này, giang yao mình chẳng lấy được tiền, ba khó giang. Đấy đó là mà nếu bạn nào bốc cuốn, ba đấy đâu? Ồ, giờ bốc cuốn nếu bạn nhà đấy bốc cuốn, sửa rồi cái chỗ ấy, ba người đi ba đi, biếu mình đi ba này đâu? Khó đấy bốc cuốn, chín đấy bốc cuốn, chín lần không lấy được. The boy is so ingenious and beat up. So, I see a horror, the Alan Shandari Bodiaga, a made the machine goodigaga, a made the maru, the ore, the ahone, the last or like a miaru, so you got, who you got, the achiga. Shima Shandari Bodiaga Yanaji. Shima goodigaga Yanabe. The Yanda, you may Yanda, you may need a go. The then the long shot shot of Bali, may the guy do a millionaire. You will do that. My shot shot of Uri Yanda, you may do Yanda, you may see that for you and Lankin Biora. The war by Yah. That's in Aramaru. When you down on a villa body. When you down on a pibia biabo, pibia moong, chija, he. ဟုတ်လားဖြစ်ဖြစ်မုံအောင်ဟောနိုင်လို့ရှိရင်ဒီခန္ဓာကြီးကကွာဖြစ်ပြီးပြန်နေတာပဲနည်းနည်းမှသုံးချက်ရမပါပါဘူးကွာမင်းတို့ကအမြဲတမ်းလည်းမမြဲဘူးမင်းတို့ကချမ်းသာခြင်းလည်းသူကမချမ်းသာပါဘူးမင်းတို့ကမပျက်စီးပါနဲ့ဆိုညာတော့လည်းသူကမပျက်စီးတဲ့ခြေနေမရောက်ပါဘူးပျက်စီးခြင်းသာရောက်နေတာပါပဲဒီလိုဟောလိုက်တော့ဒကာဓမ္မတွေကသဘောကျသွားလို့ရှိရင်ဘုန်းကြီးကဓမ္မတွေကပုဂ္ဂိုလ်အစ်
hậu ta về phía bia chị ra về phía bia gale khana khana thế này rồi mong gì à bà về rồi nhàn đẻ là mấy chuyện bà bốc cổ đấy rồi thà mà nu thà mà bị bắt đi bốc cổ sợ là về già rồi ấy rồi đi phía bia thì có được khai ra chút gì thì anh nấu sống mà về già về rồi mà mày lôi chân này nhàn nhau thì cái tết đâu cái cái giờ u la bù lu cái chân này xong bà bốc cổ đấy yêu quá đấy già rồi mà nấy bà na bốc cổ đấy cha làm anh nếp anh ra đây bốc cổ xơ, chú ấy bốc cổ là lên em bốc cổ, lên em bốc cổ đấy bà quen chưa nè đó, bà mi đi bà đi cái cái chuyện lưu đi, gần như đi bà như đi thấy để đam nhận để lưu bà lưu ra đây, bồ ma gần như thấy đam sĩ bà lưu ra cho mà về xơ ra đi cho bà đấy, cái đó bố bà già, ra đi anh anh bà đi bà bà chịu yên để cái gì cũng mà bảo chú gì vậy à? Thế cũng soi lại, thế cũng chán đấy hà đi co? Nó cũng lẽ ra vậy, nó cũng thong thả như là đi nè ra. À đi nè ra, thế cũng biết, thế lấy cũng biết đẹp rồi. À biết rồi, thế cũng biết vậy. Đấy, xây biệt lối xin lại chán đấy, nam ở khán đài, khán đài lê ba biết đâu? Yêu biệt lối xin lại chán đấy, khán đài, nam ở khán đài lê ba co? Chú gì đó họ đã rồi, cái đó mà thì mất đi giáo cũng là. Ê là giáo. Thế mà được, thế khu về mà bị chú bà. Cái gì mà đâu mà bà lên.
တခုပဲဖတ်ရှုပါဆိုတာသဘောကျ။အဲဒါဖြင့်ဒကာဓမ္မတွေသန္တာမှာဒကာဓမ္မတွေဒီရဟန္တာတွေလားပုထုဇဉ်တွေလားလို့မေးလို့ရှိရင်ပုထုဇဉ်တွေပါဖေယားလို့ဒီတိုင်းနဲ့ဖြေကြ။မှန်ပါဗျာ။ပုထုဇဉ်တွေလားရဟန္တာတွေလား။မှန်ပါဗျာ။ပုထုဇဉ်တွေဖြစ်နေတော့ဒကာဓမ္မတို့သန္တာမှာစိတ်တွေဖြင့်ပေါ်ရမှာပဲ။မှန်ပါဗျာ။မပေါ်ပါနဲ့ဆိုလို့မှန်ပါဗျာ။မရတော့ဘာစိတ်တွေများပေါ်ပါမလဲလို့ကိုယ့်ဟာကိုဝေဖန်ကြည့်တာပေါ့။ရှင်ဗျာမေးစရာမလိုပါဘူးဖျာ။ပုရုဇဉ်ပဲပုရုဇဉ်စိတ်ပေါ်ပါပေါ့။သဘောကျ။ဘယ်စိတ်များပေါ်ပါ။ပုရုဇဉ်တဏ္ဍာမအရိယာစိတ်ပေါ်နေမှာ။မပေါ်နိုင်တော့ပုရုဇဉ်တဏ္ဍာမဘာစိတ်တွေပေါ်ပါမလဲ။အဲ့ဒီပုရုဇဉ်စိတ်တို့ပေါ်တိုင်းပေါ်တိုင်းဖြစ်ပြက်နတ်ပါရှုပေး။မှန်ပါဗျာ။မိသေးဦးလား။မှန်ပါဗျာ။ပုရုဇဉ်သာနာမှာပါစိတ်ပေါ်ပါမယ်။မှန်ပါဗျာ။ပုရုဇဉ်စိတ်ပေါ်တိုင်းပေါ်တိုင်းအင်းလောဘစိတ်ပေါ်လာလဲတခါတစ်ခါဘာလုပ်မလဲ။မှန်ပါဗျာ။အဲမဂ္ဂင်နာပါနဲ့ဖြစ်ပြက်ရှု။မှန်ပါဗျာ။အဲပုရုဇဉ်သာနာဒေါသလေးပေါ်လာရင်ကောမှန်ပါဗျာ။ပုရုဇဉ်သာနာမှာစိတ်ကလေးပြန့်လွင်ကောဘုရားရှင်သာနာသံဃာရှိစေရှိတဲ့စိတ်ကလေးပေါ်လာရင်ကောဘုရားရှင်သာနာမှာကုသိုလ်လုပ်ခြင်းတဲ့စိတ်ကလေးပေါ်လာရင်ကောဖြစ်ပြရှိวะမှာပဲဆိုတော့သိကြပါလားအဲ့ဒီကဲဘုရားရှင်သာနာပေါ်လာတဲ့စိတ်ဟူ၍ခမားတို့ကဖြစ်ပြရှိပါစိတ်ရှိလိုက်တော့ကြံခံတာတွေလည်းပါသွားတယ်ရုပ်တွေရောအေးကျူးစီးမှတ်ထားလိုက်တာပေါ့တခုဆိုရကုန်လဲတယ်ဆိုတာကိုရှင်မအရှင်သာရိပုတ္တရာအရှင်ကိုရိကပြောထားတော့ဝိညာဏဖြစ်စရာနာမရူပဟုတ်လားဝိညာဉ်ဖြစ်အနာယုဖြစ်တာပဲနာမရူပဖြစ်စရာဝိညာဏဆိုတော့နာယုဖြစ်လေဝိညာဉ်ဖြစ်တာပဲဒါတခါသွားကြည့်လိုက်ဒါကဖြစ်ပုံပြဝိညာဏနေရောလားဟောဝိညာဉ်ကချုပ်ပဲစီကွာနာယုချုပ်သွားတာနာမရူပနေရောလားဟောနာယုနာယုတဲကတခုခုသာချုပ်သွားမှာကွာဝိညာဉ်စိတ်ကောအဲ့တော့ဩဒါဖြင့်တခုရှိကိုအကုန်ပြီးတာပဲဆိုတဲ့အိဗေကရှင်းပါဘုရားရှင်းသွားတဲ့ခါကျတော့ဓမ္မတွေအင်းကြတော့ရှုတာပေါ့ဘုရုဇဉ်သာနာဘုရုဇဉ်စိတ်တွေလာတိုင်းလာတိုင်းဩအခုလာတဲ့စိတ်ကလေးကလည်းဖြစ်ပြီးပြည့်ပြန်ပြီဟမ်တခုတစ်မျိုးပေါ်လာတော့မရတဲ့စိတ်ရန်တဲ့စိတ်ကလေးပေါ်လာပြန်ရင်ဩရှင်းပါဘုရားအဲကျွေးလေးကောင်းမြင်တဲ့စိတ်ပေါ်လာပြန်ရင်ရှင်းပါဘုရားမကြွေးလေးရလို့ဝမ်းသာတဲ့စိတ်ကလေးပေါ်လာရင်ရောဖြစ်ပါဘူးဗျာကိစ္စလေးတခုထူးထူးလေးလည်းဟိုက်ခနဲ့ပေါ်လာတဲ့စိတ်လာရင်ရောဖြစ်ပါဘူးဗျာအဲဒီတော့အကုန်သာဖြစ်ပြက်လိုက်နေလို့ရှင်ပြန်နာယုတ်တွေအကုန်လဲတာမလဲဘူးလားအဲဒီကဲဆိုနာယုတ်တွေအကုန်လဲတဲ့ခါကျတော့တခါစစ်တို့ကအင်းရှုပါမယားမုန်းအောင်ပါဘူးဖြစ်ပါဘူးဗျာရှုပါမယားရင်မုန်းအောင်ပါဘူးမမုန်းပါနဲ့ဆိုလို့ဘယ်နည်းနဲ့မှမရဘူးမမုန်းပါနဲ့ဆိုလို့ဘယ်နည်းနဲ့မှမရဘူးသဘောပါကြ။အဲ့ဒီကဲလို့မုန်းလာတဲ့ခါကြလို့ရှင်းဖြင့်နဲ့ဩဒီဥစ္စာခန္ဓာ၅ပါးအမြဲတမ်းသိနေတာမြင်တော့ကိုယ်သိကိုမြင်တဲ့ကိုယ်ဒုက္ခကိုမြင်တာမလာပေဘူးလား။ခန္ဓာ၅ပါးတဲ့ဘာသိတော့ကုန်သေးတာဘူးဗျ။အဲတခုပြတော့၅ပါး၄ပါးပြတယ်လို့ပေါင်းလိုက်တဲ့၅ပါးပြက်ပဲမကြဘူးလား။အဲ့ဒါလေး၅ပါးပြက်ကိုတရားဓမ္မတွေကညာနဲ့ကြည့်ပြီးဒီကလာနေတဲ့အချိန်ကြတဲ့ခါကျတော့ဩဒုက္ခသစ္စာဖြစ်ပါလားခဏခဏမွေးခဏခဏသေနေတာပါလားခဏခဏခန္ဓာ၅ပါးဖြစ်ပြီးခဏခဏခန္ဓာ၅ပါးသေနေတာပါလားဆိုတော့ကိုယ်သိဒုက္ခကိုမြင်ပါလိမ့်မယ်မှန်ပါပါဘယ်လိုမြင်ပါပါလိမ့်ကိုယ်သိဒုက္ခကိုမြင်ပါလိမ့်မယ်ကိုယ်သိဒုက္ခကိုမြင်လာလိမ့်မယ်နော်အဲ့တော့ယောဂီပုဂ္ဂိုလ်ညာနေတော့တဘာမြင်နေအကုပ်ပါတယ်လို့ကမှတ်လိုက်တယ်ဗောမြင်တော့တဘာပဲမြင်ပါပဲသေတာကတော့တပြုံကြီးမြင်လာတော့သိလာတော့တပြုံကြီးဆိုတာငါးပါးစလုံးပေါ့အဲ့ဒီကဲလို့တရားဓမ္မဒီမှာမြင်လာတော့ညာလည်းအခုဆရာဘုန်းကြီးရဲ့ရှေ့ကဟောထားပြီအဲတရားဓမ္မတွေအသိမြင်ပြီဆိုတော့ဩဒီဒုက္ခအကျိုးဆုံးပါလားလို့ရှင်ရမတ်တန်နဲ့ညာထက်လာတယ်ဒီဒုက္ခအကျိုးဆုံးပါလားလို့ညာထက်လာတဲ့အချိန်ကျတော့တရားသိဒီခန္ဓာ၅ပါးကြီးကပျောက်သွားတယ်
င်ငါပြောက်ထွက်သွားတော့ဘာလို့ဆိုတော့ဒီကံငါပါလဲပြောက်သူ့ထဲပါလဲဇေယမရဏရောမှန်ပါဗျာဟာတောင်ကြီးတွေလည်းပြောက်မှန်ပါအင်းသင်္ဘင်းလည်းပြောက်သေစရာလည်းပြောက်မှန်ပါအင်းဘယ်လိုများပြောက်ပါလဲသင်္ဘင်းလည်းပြောက်သေစရာလည်းပြောက်ခန္ဓာထဲမှာဇေယမရဏလည်းခန္ဓာမမရှိတော့ဇေယမရဏရှိသေးရဲ့မရှိပါဘူးဩသင်္ဘင်းမမြင်တဲ့နေရာသင်္ဘင်းမရှိတဲ့နေရာကိုယ်တိုင်တွေ့ဖားလို့မလာပေဘူးမှန်ပါဗျာဒါဖြင့်ခန္ဓာပြောက်တဲ့နေရာဒီဇေယမရဏတောင်ပြောက်တဲ့နေရာမှန်ပါဗျာတခါကျော်သိဖို့တမ်းမှန်ပါဗျာဘယ်မှာဖို့တမ်းလဲဒီနေ့ဒကာဓမ္မတွေဒီတရားကိုအမြဲတမ်းသုံးထားကြပါတဲ့တပည့်ပြည့်အကုန်ပြည့်ဒါလည်းသိရတယ်ဒီတောင်ကြီးတွေချိတ်ပွဲမှလည်းတောင်ကိုပြောက်သွားတာမှန်ပါဗျာဇေယမရဏတောင်ကြီးရှိသေးရဲ့မှန်ပါဗျာအကျိတ်ခံမဲ့ခန္ဓာကိုမှန်ပါဗျာဩတောင်ကြီးပွဲရောအကျိတ်ခံတဲ့လူရောပြောက်တဲ့နေရာရှိပါသေးလားဆိုတာညာနဲ့ရှင်းပေါ်လားရှင်းပါဗျာညာနဲ့ရှင်းပေါ်ပြီးဒီကရလာတော့ဩအဲ့ဒါကနိဗ္ဗာန်မှန်ပါဗျာဟုတ်လားမြင်တာကမဲ့ညာဖိုလ်ညာပြည့်စုံကနာညာလို့ဆိုတာသဘောကျပါဘုရားအင်းတောင်ရောတောင်ကြိတ်ခံတဲ့ပုဂ္ဂိုလ်ရောပြောက်တာကဘာပါလိမ့်မယ်အင်းမြင်တာကမဲ့ညာဖိုလ်ညာပြည့်စုံကနာညာအင်းဒါဖြင့်ဒီမဲ့ညာဖိုလ်ညာပြည့်စုံကနာညာဒီတရားသစ်တို့တရားကျွဲတို့ဥလဘူးတို့ဓမ္မစရိယာဆိုတာသူပဲဘုရားသဘောပါကြဓမ္မစရိယာဆိုတာဓမ္မကိုကျင့်လိုက်တဲ့တွေ့တဲ့ခொနဲ့ကဓမ္မတွေကိုမြင်အောင်ကြည့်လိုက်မောင်းအောင်ကြည့်လိုက်ဆုံးအောင်ကြည့်လိုက်တဲ့ဓမ္မစရိယာအကျင့်ကျင့်လိုက်တာနဲ့ပဲတောင်ပြောက်ပါတယ်အသေးတွေကိုပြောက်ပါတယ်တောင်လဲအသေးတွေကိုပြောက်ပါတယ်ဩော်ဒါဖြင့်တကယ်သိဘုရားမြတ်စွာသံဃာကတောင်ကြီးပွဲမှာကြီးခန္ဓာကိုယ်ထိုးအပ်ပြီးကာလသေးဘွေးကြီးဝင်ခဲ့ရတဲ့ဥစ္စာဒီညာမျိုးမရတော့ပါလားမရပါဘူး။ဘုလားဝီရှင်းမလားရှင်းပါဘူး။ဒါဖြင့်ဒီညာရနေ့ဒီထူးထူးခြားခြားဆရာဘုန်းကြီးကအဲတောင်ကြီးခွဲနဲ့ဒီရှင်မကသဝရှင်မအဲရှင်သာရိပုတ္တရာရှင်မဂုတိကတို့မဲပြေခန်းနဲ့ညည်ပြီးဒီကလာဟောလိုက်တော့မှဩတောင်ပြောက်ပြီးဒီကလာခန္ဓာပါပြောက်တဲ့စိတ်เสียခန္ဓာလည်းမရှိစိတ်တက်တဲ့တောင်လည်းမရှိခန္ဓာတစ်ခုပြောက်သွားတော့အခုပြောက်တယ်ပြောက်ပါဘူး။ဇေယမရဏကြီးကခန္ဓာတိုင်းကျန်းနေသေးတယ်ပြောက်ပါဘူး။ခန္ဓာပြောက်ပေါ့ဇေယမရဏဘာမပြောက်ဘူးလားပြောက်ပါဘူး။အဲ့ဒါလေးသေချာစဉ်းစားကြည့်တော့မှဩတောင်ကြီးပွဲလွလွဲတဲ့နေရာဒီနေရာပါလားလို့ဆုံးပြချက်ချမ်းတယ်ပြောက်ပါဘူး။မချနိုင်ဘူးလားပြောက်ပါဘူး။ဒါဖြင့်တောင်ကြီးပွဲလွလွဲတဲ့နေရာကနိဗ္ဗာန်မြင်တဲ့မညံဖုန်ညာပြည့်စုံကံညာတွေကဓမ္မစရိယာအကျင့်မှန်ပါဗျာသဘောကျအဲ့ဒီဓမ္မစရိယာအကျင့်ကြားလိုက်တော့ဒီဘက်ကနောက်လာမဲ့တဏှာဥပါဒံကံစားတိတွေကိုလာသေးရဲ့မှန်ပါဗျာဇာတိမှမလာဘဲနဲ့နောက်ဇရာမရဏတောင်ကြီးပွဲကျွတ်လို့နှွဲကြရကမှန်ပါဗျာမရှိတော့ဒကာဓမ္မတွေဒါသည်ခொနဲ့ကရှေ့ကတောင်ရောခန္ဓာတောင်ကြီးခံရမဲ့ဘတ်တော်ဟာပျောက်သွားတာကနိဗ္ဗာန်မှန်ပါဗျာဒီကမြင်ရတာကမဲ့ညာဖုံညာပြည့်စုံကနာညာတို့ကမဲ့ညာမှန်ပါဗျာဒီဘက်ကဇာတိဆိုတဏှာဥပါဒံကံဇာတိမလာတာတွေကသမှုရိယချုပ်တာမှန်ပါဗျာဒီဘက်ကဇေယမန္တတွေတောင်းနေပါနောက်လာမဲ့တောင်းနေပါကျွတ်တို့အတွက်ဖြူပြီးသားပျောက်ပြီးသားဖြစ်တာဒီခန္ဓာမရှိသေးတော့မှရမယ်အနုပါရိသေးကနိဗ္ဗာန်ဆိုတာကိုသဘောကျဒါဖြင့်ဘုရားရှင်ကျွတ်တို့ဒီတောင်မရှိအောင်ကျင့်ဖို့အရေးကြီးတယ်။မှန်ပါဗျာ။တောင်ကြိတ်ခံနဲ့ခန္ဓာပါပြောင်းအောင်ကျင့်ဖို့မရှိဘူးဗျာ။အဲဒီလိုကျင့်ပြီးတဲ့ပုဂ္ဂိုလ်ကဓမ္မစရိယာထမြောက်သောကြောင့်ဘယ်ခါကာလမှတောင်ကြီးပွဲမှာဖြင့်ခန္ဓာကိုယ်ထိုးအပ်ရတဲ့ပွဲမဖြစ်တော့ပါဘူးဆိုတာတစ်ဖြစ်ချက်မှတ်ပါ။မှန်ပါဗျာ။ကျင့်ရပါလား။မှန်ပါဗျာ။ဒါရင်ဒီရင်တော့ကြပါဦး။